ရွေချက်တစ်ခုကြောင့်ဒီသက်အိမ်နောက်မပြူတော့ဘူးဆိုပြီးတော့ပြောပြလာခဲ့တဲ့အစရောပြောမြတ်အောင် ချရတဲ့ပြည်သက်များရှင်ပြိုင်ပွဲတွေကနေပြီးတော့မှတဆင့်သူရဲ့အဆိုကားမှုကြောင့်ပြည်သက်တွေရဲ့အားပေးမှုတွေကိုတခဲနဲ့ရရှိထားခဲ့တဲ့အစရောပြုမြတ်အောင်ပဲဖြစ်ပါတယ်နော်ပြုမြတ်အောင်ကဂီတာလောကမှာဆွေးလဲအောင်မြင်မှုတွေကိုရရှိနေပြီးတဲ့နောက်မိသားစုပေါ်မှာလည်းအလွန်ကိုတည်တက်တဲ့တားလိုက်မှတယောက်ပဲဖြစ်ပါတယ်ရှင် အခုတခါမှဆိုရင်တော့အစရောပြုမြတ်အောင်ကချစ်ကြိုက်တဲ့သူရှိပေမဲ့လို့လေသာသနာပြုခြင်းနဲ့ရွေချက်ရှိတဲ့အတွက်ဒီသက်သက်မှာအိမ်နာမပြုတော့ဘူးဆိုပြီးတော့အခုလိုမျိုးပြက်ပြက်သားသားပဲပြောပြလာခဲ့တာပဲဖြစ်ပါတယ်ရှင်အစရောပြုမြတ်အောင်ကကြိုက်တဲ့သူတွေ့ပေမဲ့ကျွန်တော်ရွေထားတဲ့ဘဝတစ်ခုကရှိနေပြီးသားမို့လို့ကျွန်တော်ကသာသနာပြုခြင်းနဲ့ရွေချက်ကရှိတော့သူများကိုဒုက္ခမပေးခြင်းမူတာမွေမြူမ
မှပြောပြလာခဲ့တာပဲဖြစ်ပါတယ်ရှင်။နားစနေပရိသတ်တွေအတွက်ကျမတို့အနေနဲ့ပြန်လည်မျှဝေတင်ဆက်ဖို့ပြပေးလိုက်ပါတယ်ရှင်။